အဲ့ဘာအပြစ်မှာကြတော့ဒါဒီအခါကျအမှုလာမှာမပေါ်ရည်ပဲရောက်ရှိရလေဒါမဖြစ်တင်ဘူးလေဘာလဲဆိုတော့ဒီကလေးကိုဒီလိုရေးလုပ်တယ်ဆိုတော့ဒါဟိုလိုက်လိုက်ပြီးတော့စုံစမ်းလို့ရပါတယ်ဒါအကုန်လုံးဆိုးရရတော်ကြပါတယ်ပေါ့နော်အမှုကြီးရတယ်ပေါ်ပါတယ်အဲ့တော့နည်းနည်းကြာရင်တော့ကြာမှာပေါ့နော်ဒါပေမဲ့ခံလိုက်ရတဲ့ကလေးပကမိသားစုကအသက်ဆုံးဆုံးတော့လည်းရှိတယ်မိသားစုကဒီအသက်မဆုံးအသက်မဆုံးဆုံးလို့ရှိရင်လည်းကလေးပေါ့နော်တော်တော်လုံးခံစားမမဲ့ဟာမျိုးဖြစ်နိုင်တဲ့ခါကျတော့ဒီလိုမျိုးအမှုမျိုးဆိုလို့ရှိရင်မပေါ့မလျော့ပဲနဲ့ဘယ်ပြတေးအောင်ပေးစေချင်တာလေဒါဒီလိုမျိုးအော်ငါမရစံမင်းစာဒီတနာကိစ္စကိုကလေးတွေကိုသွားပြီးတော့ဒီလိုမျိုးမတရားရေးလောက်တာကြီးကမဖြစ်သင့်ပါဘူးပေါ့နော်အဲ့ဒါကြောင့်မလို့ဒီလိုမျိုးအမှုမျိုးဆိုလို့ရှိရင်မပေါ့မရော့ပဲနဲ့ဟာ3လ5လ6လ9လကလည်းနဲတယ်7000တောင်နဲပါသေးတယ်မှတ်လောက်သားလောက်ဟိုကလေးတွေရေးလောက်တယ်ဆိုရင်ထောင်းတယ်ထောင်းတယ်မဟုတ်ဘူးပေါ့နော်ပြောချင်တာတေးတန်တစ်ခါရေးပြလို့ရှိရင်နောက်လေတမားတွေဘလောက်ပဲဟိုဘယ်လိုရောက်မလဲစိတ်အားကားလေးဖြစ်နေဖြစ်ပါစေပေါ့နော်ဒီလိုမျိုးကြောက်သွားပြီးမလုပ်တော့ပါနဲ့အဲ့တော့ဒီလိုမျိုးအမှုမျိုးဆိုလို့ရှိရင်တေးတန်ပေးဖို့ဘယ်လိုကပြောချင်ပါလဲဟုတ်အာလူခွေရဆိုလို့ရှိရင် sorry อ่ะဒီကလေးတငယ်တွေကိုဘာလို့ rate လုံးမှာလဲအခွင့်အရေးဆိုတာရှေ့စီအကြောင်းကိုမရှိတာအခွင့်အရေးဆိုတာကဒါတကယ်တခြားအမှုတွေမှာဒါပြန်ပြီးယူကဝင်တာတွေပါရရနည်းနည်းတော်သေးတယ်ဥမာမောင်ဝင်လို့ဟာမျိုးဆိုလို့ရှိရင်ဒါလူခွေရအနေနဲ့ပြန်လုံးတင်တယ်လေအဲ့ဒါမျိုးကြတော့မလုပ်ဘဲနဲ့ဒီကလေးတွေကို manage ချင်အသက်တောင်တင်တင်မသိလို့ရှိရင်ဘဝတစ်ခုလုံးဆက်ပြတ်သက်သွားအောင်ဖြစ်တဲ့အားတဲ့ကလေးတွေကိုဘာဖြစ်လို့အခွင့်အရေးနေပြန်လုံးမှာအဲ့လိုအခွင့်အရေးပေးရဆိုတာလုံးဝကန့်ကွက်တယ်ကိုယ်လည်းဘာမှတော့မဟုတ်ဘူးအဲ့လိုမျိုးဆိုရင်တော့ကိုယ်လည်းရှုံချပါတယ်ဟုတ်အော်အဓိကကလေးတွေကိုဂယူစိုက်ပေါ့နော်ဟိုကိုနဲ့မကွာပဲနဲ့မင်းကလေးကပို့ဆိုးတာပေါ့နော်အဲ့လိုမျိုးဆိုကိုနဲ့မကွာပဲနဲ့ဂယူစိုက်တင်တယ်လို့ထင်ပါတယ်ဘလောက်ပဲအလုပ်တွေရှုံနေရှုံနေပေါ့ဒီကလေးတွေဆက်ချရမယ့်သူတယောက်ဘေးနဲ့မှာမြင်းနှင်းရှိပြီးတော့ဟိုចောင်းသွားဆိုတဲ့အပို့အချိုလေးဒီကားထဲမှာဆိုလို့ရှင်လဲကိုကဒီမအားတဲ့ဂျားရီကចောင်းသွားမချိုចောင်းသွားချိုပေါ့နော်နောက်ကျတဲ့အချိန်မှာဖြစ်သွားတာလေဆိုတော့ဘယ်ဖြစ်ကအဓိကကိုနဲ့မကွာကိုဘင်းရဖြစ်လေးနဲ့ကလေးတွေကိုဆောက်ချဖို့လိုတယ်ပေါ့နော်ဟုတ်ဟုတ်